จมารู้ทารับยากูวิบิวกูเกิดผู้เช่นจะยาวิพิโรจังสิ่งนั้นตลงตัวดีเนี่ยทารับยาทันรู้ตัววันชิกาเป็นรองวิบิวกูเกิดจะปัสสุเชื่อสวานุกปัตตกูชิจันเชกุพะปะเมแต่ชี้ยันธนาดอนไนทารับยากูชิมอนจาโลปงโรทินชายากังกิมินเจ็บปมาชิมอนจาโลทุสานอตโกรอมยาจังพยาธิคิงกูชิมอนจาโลรูมิโอปองโรทารับยากูชิมอนจาโลรูมิโอหน่วยรูอารุณชิมอนจาโลเจ้ามูกาอารุณในกิโยนาโดจีลาบายทาราพยานในติสาโรดีเซียเมียดีฮาเลลูยาพี่อาจีคุณโยยาวสีไหนใครอยากมีที่เด็ดด้วยเจ้า
ยิ่งชูจนจะมารู้ขันดาเสกุญย์ลูกชายอาพี่เกี่ยมเจสุจีเนยิ่งชูชิบารีสุเลที่ตัดชิ้นอาพี่ยาวสีเลยลูกชายยาวสีเลยขายอยู่ที่รอชิมันจะมาเลยYou're welcome.
ว่าพระเจ้าสูงกลายเป็นโอวาทัสขันธ์ชอบเนติมิอาติเซเลนิจันเนยาติมิมจีเนยุชิงโกพันโลมุลูดีลูซิเจติตาลีนาโอเยยาเอมิมิลิสาลิปจุนันลูซิเจโตตุลีสาลิปลีบาทิโอเยชิตีนาโอเยยาเอมิมิลิสาลิปลูซิเจโตตุลีมิลิสาลิปลีบาทิทาราระเตชินจินตีนาโอเยยาเอมิมารุดีอามิโอสิมเตเตตาโอจิโนจิจัตมาโตโตติจิเจเนเสจินังโลกาละไนตีนาโมเยยะตะมิโตจังมารุติสินทิติไรโยติจิจิติเอ็นตุอิมารุไนจุนติเจสุภิเรชะเตโนตุอาเจสุภิจจะตะสะเลปิโนมาจิมารุเตยุสยานิปิโรมาญาติเตนารูโหจาปิพุญคริสต์เยชูนามา၌ภิกขอบาเรကျွန်တော်တို့ရှာကြအပြင်ဟောကြားပေးမယ်ကောင်းစင်ကတော့လူဒီမျိုးဆက်ကြတဲ့အတိုင်းအတီးအနံကိုရိတ်ရလိမ့်မည်လူဒီမျိုးဆက်ကြတဲ့အတိုင်းအတီးအနံကိုရိတ်ရလိမ့်မည်ဘုရားသခင်အကုန်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ကျွန်တော်မျိုးတို့ကျမ်းနာရမယ့်နှစ်ကပတ်တော်ကောင်းစဉ်ကကြတော့လူဒီမျိုးစစ်ကြည်ဒီအတိုင်းအသီးအနံကိုရိပ်ရလိမ့်မည် A man reaps what he sows ဒီနှစ်ကပတ်တော်ကိုကျွန်တော်တို့လူတိုင်းဟာကြိမ်ဖန်မြောက်များစွာဟောကြားလေရှိတဲ့နှုတ်ကပတ်တော်ကောင်းစဉ်ဖြစ်ပါတယ်။ဒါပေမဲ့တခါဟောပြောလို့ရှိရင်တော့အမြင်တစ်မျိုး။ဘုရားသခင်ဖွင့်ပြချက်ဟာတစ်မျိုး။အဲ့လိုပေါ်လာပါတယ်။အဲ့ဒါကြောင့်မလို့ဆက်လက်ပြီးတော့ကျွန်တော်တို့ဒီနေ့ဟာတန်ရှင်သောဝိညာဉ်တော်အားဖြင့်ဆရာတော်ခွန်ကိုအထုံးပြုပြီးတော့ဆရာတော်ခွန်နှုတ်ကနေပြီးတော့မလား။ဝိညာဉ်တော်အားဖြင့်ဘာစကားပြောနေတယ်လဲဆိုရတာကိုကျွန်တော်တို့ဆက်လက်ပြီးတော့ခံယူကြရအောင်။အဲ့တော့လောကမှာကြည့်လိုက်တဲ့အခါမှာလောကီလူသားများဟာစိတ်ပြူဒီထက်ရိတ်သိမ်းကျင်ကြတဲ့ပုံကိုယ်တွေပဲဖြစ်တယ်တစုံတစ်ခုကိုအရင်တည်လိုက်တယ်အမျက်ရဖို့ရအတွက်မျိုးလင့်တယ်ဗန်ထဲမှာပတ်စံကိုတော့ထည့်လိုက်တယ်ဆုလိုက်တယ်ဗန်တဲ့ကနေပြတော့အမျက်ဗန်တိုးအမျက်တွေထွက်လာလိမ့်မယ်ဆိုပြတော့မျိုးလင်းတယ်ပြီးတော့မှစိုက်ပြူတဲ့စိုက်ပြူရဲ့သမားတွေလေသမားတွေဟာဆိုလို့ရှိရင်လည်းပဲလေကိုထွင်ရဲ့စိုက်ပြူတယ်မကြခင်မှာစိုက်ပြူပြီးရာနဲ့ရှင်တန်ကြီးကြီးထွားပြီးတော့အသီးအနံတွေသီးပွင့်လာတဲ့အခါမှာရိတ်သိမ်းပြီးတော့မိတို့ရဲ့မိသားစုအားလုံးရဲ့ဝန်ရိတ်အစဉ်ပြေဖို့ရာအတွက်မျိုးလင့်ကြတဲ့ပုံကိုယ်တွေဖြစ်တယ်အဲ့ဒါကြောင့်မလို့အရာကြာ၌လောကမှာရှိတဲ့အသက်ရှင်စဉ်ခါမှာကြည့်လိုက်တဲ့အခါမှာအရာရာဒီစိုက်ပြူးခြင်းအမှုလုပ်ရတယ်စိုက်ပြူးခြင်းအမှုလုပ်ခြင်းဤအပြာဆိုလို့ရှိရင်ရိတ်သိမ်းကျင်တဲ့အတွက်ကြောင့်ဖြစ်ပါတယ်လောကမှာလူအတ္တဆိုပြီးတော့သက်ရှိထင်ရှားတဲ့အချိန်ဟာအကြာဆုံးဆိုလို့ရှိရင်တော့120နှစ်ပေါ့နှစ်ပေါင်း120လောက်နေလို့ရလိမ့်မယ်ဒါပေမဲ့120တောင်မှရောက်နိုင်တဲ့လူတွေကခက်ရှားရှားပဲမြန်မာနိုင်ငံရဲ့lifespan ကိုကြည့်လိုက်တဲ့အခါကျတော့35နှစ်လာအဲ့လိုပြောတယ်။ဘာကြောင့် lifespan အလောက်ပြည့်မြတ်
อัตตาลูอัตตาเมียมาปีตาฤาต้องสิงานี่เราสิงบลูผิดตัวอะไรเลยเมียมาปีมาตรุปีฮะเนี่ยเสด็จเก่าด่านเลยเตียนใจกงโอตัวปีรอมองนี่ประอัตเป็นเรามาผิวมานี่มล่ะอัตเป็นเราสุริยะกูลงเปียมยาเก่าอยู่ปีรอเอิร์มาอากูลงเก่าอยู่ปีรอลูปนิยาเลเอิร์มาซาไลเดขาจะรอเปียมยาอัตถ่ายละเลยเป็นเราเลยต้องสิงห์ฮะจะเป็นยังไงเนี่ยไลฟ์สเปนอาจจะรออามิวต์มีรีจะรอเป็นเราพี่เลยเลยชิดสิโก้ละสิเดอามิวต์ดารีอาจจะรอคนนั้นสิโก้ละสิเดแต่ตาเรื่องเชื่อจริงเนี่ยกบ้าปอมาแต่เชื่อสงหาจะเป็นยังไงเมียมันเองบาจังอลุพิดเลยสิงเงยเยเยกระยานี่ปีรอตีเจปีตีตัวเดปีรอลุงเงลุยเยรุมุยเซวานี่ตีตัวเดซิมพิดเนี่ยมาตีตัวเดอลุมิวรีเปพิดขาจารอไลฟ์สเปนตัวเดบาเวพิพิจโนโรฮาโลกามาอัศจรรย์เด็กขามาอาจารย์ทรงเชลุชินเชลุชินเดียนเสียแล้วก็ตาปีนไปตัวมันเลยปีบีละมาปีบ่าวตมาจันทร์เทมา life after death สระตีบีดีนอกมาอัตชินยาเดสุริยาสีเดจนว่าเอดีโลกาเทมาอัตชินปีรอเซเลปีรอลูฮาโลกาเทมาตีเดสุปีรอมาจัดเดทำให้จนว่าด้วยจงตะคุชีราจารอลูฮาไม่ตีบูปัลลุเลสุเรขะจะรอโลกมาชิติติขันธาโกเทมาพยาธิกินไปถ่าเดวิญญาณจิ้งวดเนเดขะจะรอไอ้ดิวิญญาณเนี่ยติขันธาโกเก่งกว่าตัวเรอเฉิงจะรอลูโลกิลูตาเมียหาเตเรสุปรอมัดเดดาใบแม่ลูเยสุปรอไอ้ดิลูสุเรอมีนามะโกส่องท่าเดปกโกหาไม่เตะไม่เปล่าหนึ่งเดียวนั่งวิญญาณผิดไปเลยไอ้เรื่องวิญญาณหาไม่เตะบุจันโอ้ตัวจงตะคุชีเลยจันโอ้นัดดันเด็ดเด็ดเฉยมาพี่น่ะปีรอเจ้าองค์นี่ปีรอจันโอ้พี่ปีรอเป็นลูกพี่ตัวอะไรเลยสุดก็จันโอ้ต้องยิ้มดีๆไม่มีโอตัวเลยมีบาดีอาจจะนอตีตัวบีสุปรอมองน้ำมารีอาลงเดลเป็นงูอยู่ปีรอโอเฮเนจาร์ตัวอาจจะนอตีบีสุปรอโอเนจาร์แต่เป็นแม่จะนอเยวุ่นยิ่งหาตัวเนเดตีเดสุปรอตีไม่เอาวุ่นยิ่งไม่ตีบุษราอิมดามัดตายาเรอิมดามัดมลาลาปาเรมิวได้มาไม่ล่ะตองโบมิวเป็กกูแต่ตัวนี้เลยสุบรจโนอลุมีเนี่ยไอ้ใจมาจโนอาบาวตื่นเลยสักจะรอฮ่าแต่เราเปลี่ยนเลยเนี่ยมาจโนเที่ยวเที่ยวตัวลุ่มมาเพียบเทนเนี่ยฮ่างาตะกี้จริงเลยมีอะไรสิระเบ้เงี้ยงี้ร้องว่าจโนเอียริงเนี่ยเงี้ยร้องว่าเลยตะโยรินเนี่ยทูเลยฮ่างาตะโยเลยเบ้เนี่ยทูระเบ้งาตะกี้จริงเลยเที่ยวมามาเต็มไปกันเนี่ยหาเตี่ยวได้ตั้วลุเราไม่ผิดพูดทีเนี่ยสมมุติสึกเทมาอลุสึกกูป่าวละได้ขาจะรอเช่าตั้วเนี่ยไอ้เฉิงมานอกกันนี่เปิ้ลดอกคอนสุปรเตี่ยวโอเลยดิฮะฮะแต่เราจีลูกอุฤจาได้มาสกาเราไม่เปียวจ๋าตั้วได้ลูกชื่อได้ลาได้ลูกอลุตั้วเนี่ยจ๋าตีโตเกียวมาลูกชุบถุยได้ลูกบ่เลยอลุမျိုးตะแกละป่าได้เนี่ยตั้วเนี่ยไอ้เนี่ยจโนอ่ะกูขอดันจ้าได้เนี่ยจโนเอาเล่จี้ไล่ได้ขาจรเอาเล่จี้ไล่ได้สุปรสิกเทมาอลุส่งผัดเนี่ยไอ้ล่ะบาเลยสิตะดิลิเนียกันนี่ปรเปลี่ยนเลยปิรตะดิเลล่ะเมสิพ่นล่ะเมสิพ่นล่ะတော့จี้ไล่တော့จโนอเมอเผ่ฤหุล่ะมิตาซออาลงอ่ะจโนกูขอปิรเลยงูเนี่ยจ้าเอดีอตุจงชีเกเดบ
าจ้องเลยอะลูหามะเตบูสระตีรามหอบูวิญญาณดีมะเตบูเสร็จแล้วปิ๊ดตั้วเนี่ยล่ะตู้ตั้วยะแม่แลนจ้องโกตู้ตั้วมาเพราะจ้องมุโลตีราหาติขันธาโกขันธาโกอ่ะมีจีมีจีอ่ะนี่ปิ๊ดผันเส้นเนี่ยมีจีเทพมีม่งเทพก็เปลี่ยนตั้วมาだจ้องลูรีหาตีนปิ๊ดโยสุปิ๊ดลุลุยเนี่ยมาจ๋าเลยမဟုတ်ပါဘူးအမှန်တကယ်လူဒီတေမျိုးမဟုတ်ဘူးလူဟာရှင်းနေတယ်လူဆိုပြီးတော့နာမည်ကိုဆောင်ထားတဲ့ပုဂ္ဂိုလ်ဟာဒီခန္ဓာကိုယ်ရဲ့အထဲမှာကျင့်ဝတ်နေတဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီဝိညာဉ်ထွက်သွားလိုက်ပြီဟဲ့ဆိုတဲ့အခါကျတော့လူဟာခန္ဓာကိုယ်ဒီအလောင်းဖြစ်သွားတယ်ဒါပေမဲ့လူဆိုတဲ့ပုဂ္ဂိုလ်ဒီဝိညာဉ်ဟာဆက်ပြီးတော့သွားနေသေးတယ်ဆိုတာတွေ့ရတယ်ဒါဆိုအဲ့ဒီဝိညာဉ်ဟာရှင်းနေသေးတဲ့အတွက်ကြောင့်မလို့ตะเน่จ่ารอบ่ผิดมะแลจนเราสิ้นซาปู่ยานองตะมะลุนบวะสุริไอ้ดิขันธากูฉุ่งยิงปี่รอฉุ่งยิงปี่ได้นอกมาตะเพ็ดกั้นมาเสร็จแล้วปี่รอตั้วยาเมบวะอัตตตากูอะห่ากูจนเราไม่เผาะลุไม่หาบูลูดีตะยิงปี่ยอเด้บ่ปี่บูเด้ปี่รอบ่แลบ่ปี่ยอมบ่กะบูตะยิงปี่ได้นอกมาตะยาสิงจินขันยาอ่อมเมအဲ့ဒါကြောင့်မလို့ဒီတရားစီရင်ခံရမယ့်အကြောင်းတွေကိုကျွန်တော်တို့ဘယ်လိုခံရမလဲဆိုရ ਿਆ ကိုကျွန်တော်တို့စဉ်းစားကြည့်အောင်လောကမှာအသက်ရှင်တဲ့အခါမှာကောင်းတီဖြစ်စေဆိုးတီဖြစ်စေလူတိုင်းဒီဤလောကကနေပြီးတော့တစ်နေ့မဟုတ်တစ်နေ့ထွက်ခွာသွားရမယ့်လူတွေဖြစ်တယ်အဲ့ဒါကြောင့်မလို့ယနေ့အသက်ရှင်စဉ်ကာလတီနောင်กาละအတွက်ရောပြင်ဆင်တဲ့ကာလဖြစ်ပါတယ် preparation period ဖြစ်ပါတယ်ဒီချိန်မှာပြင်ဆင်ပြီးတော့မိမိရဲ့အတ္တကိုမွတ်မှန်ပြင်ဆင်တဲ့အခါမှာခံစားရမယ့်ကောင်းကြီးမင်္ဂလာဟာတားစင်မြေဆက်ထက်တာ၍ကြီးမြတ်တယ်မဟုတ်လားတားစင်မြေဆက်ခံစားရတာလည်းတကြောင်ရှိတယ်မိမိရဲ့အတ္တကောင်းကြီးကောင်းကြီးအားဖြင့်ဘုရားစကားနာခံခြင်းအပြင်သားစဉ်မြင်းဆက်ကောင်းကြီးမင်္ဂလာခံစားရဒီထက်သာ၍တမလွန်ဘဝမှာမြေမီကဲ့သို့ကောင်းကြီးမင်္ဂလာခံစားရမယ်ဆိုရဟာကိုကျွန်တော်တို့မမေ့သင့်ဘူးဆိုပြီးတော့ကျွန်တော်နားလည်ရတယ်အဲဒါကြောင့်ဒီနေရာမှာဒီနေ့ကျွန်တော်တို့ကြားနာရခြင်းမဲ့နှုတ်ကပတ်တော်ထဲမှာကောင်းစဉ်ထဲမှာလူဒီ music ကြည်ဒီအတိုင်းအသည့်အနံကိုရရလိမ့်မယ်ဤလောကမှာကျွန်တော်ဒီအသက်ရှင်ခြင်းဟာ music ကျင်းနေခြင်းဖြစ်တယ်ဘယ်နေမှာတွားရရမလဲဆိုလို့ရှိရင်ကောင်းကင်နိုင်ငံမှာရိတ်သိမ်းရမယ့်ဟာဖြစ်ပါတယ်ကဲဒီအကြောင်းကိုကျွန်တော်ပြောမယ်အဲဒါကြောင့်မိမိမကျဲပဲနဲ့ music မကျဲပဲနဲ့ဘေးကနေရိတ်ရမလဲမစိုက်ပြိုးထားပဲနဲ့သူများစိုက်ပြိုးထားတဲ့ယောက်ကိုလက်လျှောက်ရိတ်သိမ်းတဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်ရလဲတခုလို့ခေါ်တယ်အဲ့ဒါလည်းမကောင်းပါဘူးဟုတ်မလားအဲ့ကြောင့်မလို့ကိုယ်တိုင်ကိုယ်ကျစိတ်ပြိုးတဲ့အရာကိုကိုယ်တိုင်ကိုယ်ကျရိတ်သိမ်းရမယ်ဒီအကြောင်းကိုကျွန်တော်တို့တမန်ကျမ်းစာထဲမှာဖော်ပြပါတယ်အဲ့တော့ဒီထဲမှာနှစ်ကောအခန်းကြီး5အငယ်30မှာဘယ်လိုဖော်ပြတယ်လဲဆိုလို့ရှင်ငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသေးသေးခံခြင်းဟာခရစ်တော်၏တရားပလင်ရှိ၌ပေါ်လာရကြမည်တဲ့တနေ့ကျတော့ကောင်းကင်ဘုံသခင်ယေရှုခရစ်တော်၏ပလင်ရှိမှာမိမိသည်အကောင်းလုပ်ခဲ့တယ်လားအဆိုးလုပ်ခဲ့တယ်လားဆိုတော့အကုန်လုံးအဲ့မှာပေါ်ရမယ်တဲ့ကျွန်တော်ဒီနေရာမှာလောက်တာအဲဘာဘာမှမဟုတ်ပါဘူးဆိုပြီးတော့ထင်ကောင်းထင်မယ်လောကမှာကျွန်တော်နားလည်ဖို့ရာအတွက်ကြတော့လူဒီသခင်ယေရှုခရစ်တော်ကိုဖခင်သခင်သားတော်ဖြစ်တယ်မိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်တယ်အသက်သခင်ဖြစ်တယ်ဆိုပြီးတော့ခရစ်တော်ကိုယုံကြည်လို့ရှင်တော့ကယ်တင်ခြင်းရောက်ပြီအဲကြောင့်မလို့ကိစ္စမရှိတော့ဘာလို့လို့ရပြီဆိုပြီးတော့တချို့အဲ့လိုထင်နေကြတာအဲ့ဒါအမှားအဲ့လိုထင်တာပဲရှိတယ်ဒါပေအမှန်ဖြစ်ပြမဲ့အရာဟာကောင်းကင်ပုံမှာသေချာကို
ก้องเกินไงมาสิ่งจริงขยามเลยยิ่งสิ่งจริงหัวมาขยามเลยเอรีจังด้วยแต่ส่วนโลกมาเกิดจริงสิ่งที่มุยาสิบีบอนกินพิบีให้ใจเดือดรู้ดอกไม่ให้สุราโรมหอบูเอรีจังมุโลพยาธิขยิ่งอรูโดส่งได้ปกุลีเกิดจริงยับีระหอบไปเลยถ้าเป็นแม่เป็นเนี่ยมาบาสิได้เลยส่วนแต่ยาสิ่งจริงหาก้องกินในเงามากว่าสิได้ละมาจากเงามาเราส่งดอกกาลายกละเลยแม่ไม่จาเราบ่าวลูรีฮาเราส่งดอกกาลายกแม่สุราที่ตมาเจนจ่าที่มาอดีลิมพบยาทาระตีเลยตมาเจนจ่าพัดเด็บปกุลีกงลงตีปีดาพิเดแต่เป็นแม่ไปเชิงสุราเราไม่ตีบุยงจีบุยาด้วยนับติยีจีดาเกิดเจนสิชามุยาสิบุยีจีเดทำไมเกดินเจนเสียมูยาสีดานเนี่ยเกดินเจนมายาได้ปกุนมิวสิไหมไอ้เทมาเราส่งดอกกาลาสุริเฉยมาป้าเย็นลามเลสุริกาชีสองจีเย็นลาเลยไหมชีสองจีสุริเรปชาสุริลามไอ้เรปชาฮัสลุจีเรปชาเบรอลามเลสุริกาจารอโลกีนั่งเงี้ยเช่นเช่นไต่นั่งเงี้ยเช่นเช่นไต่จ้าเมพิจ้าเมมล่ะยันพิจ้าเมจันโรโลกาเทมาตัดินดูจ้าไล่ตานเนี่ยอกโกลงตัดินสูดูจีเป้ตัดินกองบ้ามั่มชิวนิวส์กูบีบีซีน่าทองเดวีโอเอน่าทองเดเอ็นเอชเคดูนิวส์ดูอกโกลงน่าทองลูกเชียงดอกอกองป่าละล่ะอกองเทสูดูจีเป้ป่าละแต่เว้ยแม่ตัดินกองหาดีเทมาป่าละพยายามเก่งนักกบดูเทมาเอร่ากูจันโรตัดินยาปุลูบาเลยเออโลกาเดมาเอ็มิงเลนด้วยจีจีพิลามีเนาะส่งดอกกาลายาวลายเนาะแต่เช้าเราบาพบยาเลยส่วนแต่เคยยิ่งชกขึ้นตัวเอเอวงเกลีเกลินจินแต่ยาโกโลกีนั่งเงี้ยอายะยะมาจ่ายได้เนียไม่ชีดอกบุษยินพิ้นเนาะส่งดอกกาลายาวปุนิบีเดแกดีเนี่ยเอวันเกลิตยามาจ่ายได้เนี่ยสิได้ละไม่ใช่รบุส่งที่เปลี่ยวเมนสุลเชนเลยจะมาลองแบบพี่เนี่ยแบบพี่เนี่ยเวลา FM radio จานไหนบีเลยตันลุยไหนบีเลยโลกีไหนเงี้ยเยอะแยะมาอยู่เปลี่ยวจินดาRadio อันนี้เป็นรอเอวังเกลิตยาฮอเร่ลูอันนี้เนี่ยตยาไล่ฮอเร่ลูเนียตะการเนียอันนั้นบาลูขอเรเลสลูเชนกบ้ายัวลูพิจารณากบ้ายัวสุรบาลเลยดีเนี่ยดียัวมาบาพิจารณาเลสลูเชนลูรู้ว่ากูไม่ตีอยู่ละตีตัวเลยเอ็ดีอันใดเป็นเอวังเกลิตยาฮอเร่เลยเป็นฮอบยอดาเลยเป็นกงจานียาเดพี่รอคุณโลโลคุณจันโรดีเข้ามาสุดเลยเช่นยูทูบดูบารมล่ะอินเทอร์เน็ตดูมาเลยไปอักกงลงเอวังเกลิตยาจานี่อะไรไอ้รอเอวังเกลิตยาตะเคียนเยชูคริสต์ดูอาจารย์มาจานบูเดปกูตัวเดียวมั่งสิรองไอ้ที่อันใดเป็นที่นับส่งดูเนี่ยยาวลาบีนีลาบีสุริยากูพบยานี่จิมพิบาร์เลยไอ้รอดากูจันโรจามีเนี่ยเรียบช้าสุดเปล่ายงจีนับสมกาลายาวเด็กขามายงจีเรลูริฮาพยาธิเขียนตะคาเรมล่ะตีสีตัวเลยไหมเอเชียมาลูริฮาบาพิมเลยเจนยิพิโกมาวะเฮ้ยเจนยิสุดเปล่าเช่นเช่นพิโอจาเลยไหมทีนั้นหรือล่ะเจนยิส่วนพิมล่ะเอเชียมาแต่มาเจ้าจะพัดเด็กปกุลีอาจารย์เราบรรลุพิบิเลสุรกะจารย์เราฮ่าฮ่าไม่เลี้ยงยิ่งละงาเลี้ยงยิ่งละมหัศจรรย์บ่าวสุปรโอตข้าเลยพยาธิขึ้นกูตันตาปีรงละงาโรบ่เนกินพิกเกเรสุราอัตุมีอาบาลากว่าตุขาบาเบสุปรโอเอริเชิงมาติยามะแกตัวมีบ่เนกินพิเดสุโลกูเลยไปพิจารณ์ส่องปีโรนี่ก็ได้ยองส่องดาหามันมีบ่าว
เออเกิดจริงไม่ยากไอ้เช่นมาไปพิมพ์เลยสุดเช่นวันนี้เป็นเลยเนี่ยจะยึดดูด้วยอาลงหาวันนี้เป็นเลยพยากรณ์ไล่ชาวชาติไหมไอ้เช่นมาวิญญาณตัวหายกตัวเองไล่ปีพิธีตัวจอมลูกเจ้าตัวกาละกงสงลงไม่สุราอะไรก็เปล่าละเรียบชายอบการนี้เปล่าขอไล่ปีสุราขจรสเจ้าตัวกาละกงสงบีไอ้เช่นมาบาสิมเลยส่วนเบรนจิกาลาสระโลกาเทมาซาดามานาโกพุ่งเลยไปรอตัวกูยิบันนิสัยใครมาเอ็ดีฮะมักหันยาอองเรปชาเทมาป่าตัวนิ่งปุจโนโรดีเย็นเนตีกิดินจินเนียพิเดแต่เขียนชกขัดตัวกูมีมีกิดินปันเซนแต่เขียนพิเย็นเนเป็นเลยยงจิเล็กหันปุอะไรอายุจีซงตาส่วนแกกิดินจินยาสิบีอัดดูเนมาปิวเนาะอาจารย์เอร่าพยาธิคันก้องเงินก็ชี้ทางตัวบีไอ้ก้องเงินบ่งยอดเด็กขามาพยาธิคันปาลงมาเลยสุรักจรรชี้ทางปีเรปกุริยารอปีบีสุปีรอองารุรอปีบีงายไม่จ่าราหกเดทวิเมบาพิลส่วนสิ่งจริงสิอุเมดเอร่าบาหุสิ่งมเลยสุรักจรรพยาธิคันอีอามูโรส่งย้อนบาร์เดเฮสุปโรส่งย้อนปีโรซาดิบกดีสันตวาดิอายาฤาห์บาพิมเลสุริกาจารอเอรินเนียมาพยาธิตะคินเยชูคริสต์โตยเปลินชิมาสิ่งจริงขันยามเเสิ่งเดอคามาบลูสิ่งเดอจองกูจโนโรตุยสินซาจีอองကျွန်တော်တခါတလေကဘယ်လိုပြောမလဲဆိုလို့ရှင်တော့စဉ်းစားလို့ရှင်တော့ကောင်းကင်နိုင်ငံမှာတော့မကောင်းတဲ့ကတော့အပုတ်တော့ပါမလာတော့ဘူးထင်တယ်ဆိုပြတော့ထင်တယ်မဟုတ်လားထင်တယ်ဒါပေမဲ့မဟုတ်ဘူးတယ်နော်ကဲနှစ်ကောအခန်းကျင်ငါ30ထဲမှာဘယ်လိုပြောလဲငါတို့ရှိသမျှဒီကိုခန္ဓာ၌ကျင့်တော့အကျင့်မအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသေးသေးခံခြင်းကခရစ်တော်၏တရားပြင်ရှေ့၌ပေါ်လာရကြသည်တဲ့ဖခင်ခရစ်တော်၏ပြင်ရှေ့၌ပေါ်ရမယ်အဲ့ဒီထက်မှဘာကိုဖော်ပြတယ်လဲဆိုလို့ရှိရင်ဆက်လက်ပြီးတော့ကြည့်တဲ့အခါမှာဒီနေ့ကျွန်တော်ဒီစာရွက်ထဲမှာအင်္ဂလိပ်လိုပဲရေးထားတယ်ကျွန်တော်တို့ဟိုဗမာလိုမရိုက်တက်လို့အဲ့ဒါဒုက္ခရောက်သွားတာအဲ့တော့ဒီဟာဗျာဒိတ်ကျမ်းအခန်းကြီး14အငယ်13ကိုနည်းနည်းဖတ်ကြအောင်ဗျာဒိတ်ကျမ်းအခန်းကြီး14အငယ်13ကိုဖတ်မယ်14အငယ်13ထဲမှာဘာဖော်ပြတယ်လဲဆိုလို့ရှင်ဟုတ်ပြီနော်တပန်တုံကောင်းကင်အတန်ကယခုမှစ၍သခင်ဖရာ၌သေသောသူတို့သည်မင်္ဂလာရှိကြ၏ဟုရေးထားလောဟုပြောဆိုသည်ကိုငါကြ၏ဝိညာဉ်တော်ကလည်းထို့သို့မှန်ပေ၏သူတို့တို့သည်ပင်ပန်းခြင်းငိမ့်မြအကြောင်းရှိ၍သူတို့၏အကျင့်တို့သည်လည်းသူတို့နှင့်အတူလိုက်ကြဤဟုမိန်တော်မူသည်အကျင့်ဆိုရပါလားအဲ့ဒီအကျင့်ဟာမိမိလောကထဲမှာဒီအသက်ရှင်နေတဲ့အချိန်မှာအကောင်းလုပ်တည်ဖြစ်စေအဆိုးလုပ်တည်ဖြစ်စေအဲ့ဒါကိုအကျင့်ပြောတယ်အဲ့ဒီအကျင့်ဒီဘယ်ကိုလိုက်မှာလဲရစ်ချာခေါ်သွားတဲ့အခါမှာကောင်းကင်ဘုကိုလိုက်လာတယ်တဲ့မိမိအကျိုးကောင်းတဲ့အရာလုပ်ခဲ့လို့ရှိရင်လည်းပဲအကောင်းဟုတ်ပဲကိုလိုက်မယ်မကောင်းတဲ့ကလုပ်ရင်ပါလားမကောင်းတာလိုက်မယ်တဲ့လိုက်တယ်နော်အဲ့ဒါကြောင့်မလို့တရားစီရင်ရမယ်ဆိုတာအဲ့ဒါဖော်ပြတာအဲ့တော့ဒီမှာဒါကြောင့်ဒီနေရာမှာဘာကိုဖော်ပြတယ်လဲဆိုလို့ရှင်ဖရာသခင်၌သေသောသူသည်မင်္ဂလာရှိသည်တဲ့သေသောသူကမင်္ဂလာရှိပြီဘာကြောင့်လဲကောင်းကင်နိုင်ငံကိုရောက်နိုင်ပြီဖြစ်တဲ့အတွက်ကြောင့်မင်္ဂလာရှိတယ်သူတို့လည်းပဲသူတို့ဤအကျင့်တို့ဒီလေသူတို့နဲ့အတူပါလဲလိုက်ကြသည်လိုက်လာတယ်တော့ဒါကြောင့်ဖရာသခင်ဤရှေ့မှာကျွန်တော်တို့ဟာဒီနေ့ဘာလုပ်တယ်လဲဆိုလို့ရှင်ဒီမှာဗီဒီယိုရိုက်နေတယ်
สียดอกคงปาเปียวได้เลยปาเปียวมาได้เลยสุรากูสิจริงเนี่ยเป็นมาสิลุยอะไรวิดูมาสิลุยอะไรจนเราเย่แม่ดันอากงลูกดลาอาสูลูกดลาสุริแม่ดันอาลงตะเคียนเยชูคริสต์เย่แม่ดันที่มาวิดูที่มาปานเลยพอมาเอรากูขึ้นไปเป็นรสิเมย์เลยดาวกูจนเราหน้าเลยปวดดูเลยอะไรสิบเดียขามามิมิหาเปลือมิวพิลามาเลยสุริยากูจี้ยาอ๋อหอมหอมกูเสลปิโรจิเมสลุเชนติดก่ออคันจีเซงางาเสชิเทมาติดก่ออคันจีเซงาอังเงงาเสชิเทมาเสปิโรเปลือพอบยาลุเชนตะเคียนพยาอีอโมโดกูส่องยวยยวยอโจจีดีกูติมัดตะเพียงตีจีโดเซงเนปิส่งยวยมายวยยอกมาเต็งยิงเบเลตะเคียนพยาอีอโมโดกูโจซาอาทุจาลอပြောတယ်ဖယားတခေဣအမှုတော်ဆောင်ရွက်တဲ့အခါမှာဘာဖြစ်မလဲအကျိုးကြီးတယ်ဆိုတာသိတယ်အကျိုးကြီးတယ်သိမှတ်တဖြင့်တော့အကျိုးကြီးဒီကိုသိမှတ်တဖြင့်အကျိုးကြီးတယ်ဘာအကျိုးကြီးတယ်လဲအကျိုးကျေးဇူးသာဝရတရားရှိတယ်ကောင်းကင်နိုင်ငံဝင်စားခွင့်ရရှိတယ်မကောင်းလားကြီးတယ်တဲ့ဒါမဲ့ဖယားတခေအမှုတော်ဆောင်တဲ့အခါမှာတီကြီးတော်စိတ်နဲ့လုံဆောင်ရမယ်ပြည်စုံ၍မ၍ရော့မသိရင်ပဲဖရာသခင်အမှုတော်ကိုစူးစားအားထုတ်ရမယ်၍ရော့တာမျိုးသိရင်တာမျိုးမဟုတ်လားဟောဘက်ရင်သွားလိုက်ဒီဘက်ရင်သွားလိုက်မရဘူးမသိမရင်အဲ့နဲ့ဖရာရဲ့အမှုတော်၌ဆောင်ရွက်တင်တဲ့အကြောင်းဖော်ပြပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဆယ်ဘက်ပရောကြည့်တဲ့အခါမှာဖရာသခင်ဟာဘယ်လိုမျိုးကိုဖော်ပြခြင်းတယ်လဲဆိုလို့ချင်းသူ့ရဲ့ကောင်းဒီဖြစ်စေဆိုးဒီဖြစ်စေတနေ့ကြတော့သူကိုယ်တိုင်စစ်ဆေးမယ်ကောင်းကင်ဘုံကိုဖရာရဲ့အိမ်တော်ထဲမှာဝင်ခွင့်ရှိမယ်ဆိုတာအစင်စင်ရှိသေးတယ်စစ်ဆေးဖို့ရှိသေးတယ်အဲ့ဒါကိုကျွန်တော်တို့နားလည်ဖို့ရအတွက်နင်းနေဒီမှာကျမ်းတမန်ကျမ်းစာကနေဆက်လက်ပြီးဖတ်ကြရအောင်ရောမအခန်းကြီး16အငယ်30ထဲမှာဘလို့ဖော်ပြလဲဆိုရင်တင်းသည်ညီအကိုချင်းကိုအပေကြောင့်စစ်ကြောစီရင်တနည်းတဲ့ဟုတ်လားကောင်းကင်ဘုံမှာစစ်ကြောရမယ့်ဟာကိုဒီမှာပါဗလဲအပေသူကြောင့်စစ်ကြောစီရင်တနည်းညီအကိုချင်းကိုအပေကြောင့်မထီမဲ့မြင်ပြုတ်တနည်းကဲလာပြီငါတို့ရှိသမျှတိခရစ်တော်ဤတရားပလင်ရှိသူရောက်ရကြမည်အဲကြောင့်ဖယားသခင်ဤပလင်ရှိမှာရောက်ပြီးတော့စီရင်ချင်းခံရမည်ဖြစ်တဲ့အတွက်ကြောင့်မလို့စီရင်ပိုင်ခွင့်ဒီခမားတို့၌မင်းတို့၌မရှိဘူးဖယားသခင်လက်သခင်ရေယေရှုခရစ်တော်ရဲ့လက်ထက်မှာရှိတယ်ဆိုတာကိုဒါကိုပေါ်လင်းတယ်အဲဒါကြောင့်ဒီနေရာမှာဒီနေ့ကျွန်တော်အပြန်အလှန်ဖတ်တဲ့တမန်ကျမ်းစာထဲမှာပေါ်ပြရတယ်လေဝိညာဉ်လောကထဲမှာကေတင်ချင်းရပြည်တာပုဂ္ဂိုလ်တွေဟာနှစ်မျိုးရှိတယ်ဇာတိပဂတိနဲ့အသက်ရှင်တာနဲ့ဝိညာဉ်ပဂတိနဲ့အသက်ရှင်တဲ့ဟာနှစ်မျိုးတလို့ကြံတယ်အဲ့တော့ဒီနှစ်မျိုးရှိတဲ့ထဲမှာဘေးမိမိဒီဘေပဂတိနဲ့သွားနေတယ်လေဆိုရဟာကိုလူအနေနဲ့ကြတော့သိချင်မှသိမယ်ဒါပေမဲ့ဖယားသခင်ဟာအကုန်လုံးသိတယ်သူကိုယ်တိုင်စစ်စစ်မယ်အဲ့ဒီဟာကိုတွေ့ရတယ်အဲ့တော့ဒီဟာကိုနားပို့ပြီးတော့နားလည်အောင်ကျွန်တော်ကြမ်းကြက်တစ်ချက်ကိုအဲခေါ်ဖတ်ခြင်းနဲ့အဲ့ဒါဘာလို့လဲဆိုရင်တစ်ကောအခန်းကြီး3အငယ်30ကနေပြီးတော့15ကိုဖတ်ကြည့်အောင်တကောတကောရင်သူအခန်းကြီး3အငယ်30ကနေပြီးတော့15ဖယားသခင်ဤကျေးဇူးတော်ကိုခံရသည်နဲ့အညီလိမ္မာသောပိတုကာကဲ့သို့တိုက်မြင့်ကိုချပြီးအခြားသောသူသည်ထတ်ဆင့်၍တိဆောက်လေ၏တို့ရာတွင်အပေတို့ထတ်ဆင့်၍တိဆောက်သည်ကိုလူတိုင်းတတိပြုပါစေအကြောင်းမူကားယေရှုခရစ်ဒီဟူသောခြားလျက်ရှိသောတိုက်မြင့်မှတပါအခြားသောတိုက်မြင့်ကိုအပေသူများမချနိုင်ထိုတိုက်မြင့်အပေါ်၌ရွှေငွေကြောက်ကောင်းတက်တာမြက်ပင်ကောက်ရိုးများကိုထတ်ဆင့်၍တိဆောက်သောသူရှိသမျှအသီးလုတ်သောအလုတ်သည်ထင်ရှားလိမ့်မည်အပေသူနှင့်ဟူမူကားพอပြခြင်းနဲ့ရက်သည်မြည်အားဖြင့်ထင်ရှားစေလိမ့်မည်လူတိုင်းလှုပ်သောအလှုပ်သည်အပေသူသောအလှုပ်ဖြစ်သည်ကို
มีดีสิจ่อสงสารมีทุกได้มีอปอในทัศน์อยู่ที่สาวโตอจินตุอีอลุดีมีอีทุกทุกที่อจูกูขันยาเลมีอจินตุอีอลุดีจวนลองอีทุกทุกที่อชงขันยาเลมีตุตุเลมีเนลุตเกตุตุทีเกตินจินตุยาวเลมีดีเจ้าอย่ากูน่าเลี้ยงสิบปีที่หาสิบาเลยจันโรดีมาแต่คืนดีแต่คืนยังชกครั้งตัวกูมีเกลิ่นไปเสียเพี้ยแต่แต่คืนเพี้ยยงจีกูเกย์เล็กแห่งปีละปกกูหาประตูเลี้ยงสิบปีลูกหาดีเจ้าอย่ากูตัวก้าวมั่มน่าเลี้ยงปอบเดียร์จำมั่วได้เมื่อสุดที่หากูตะคินเยชูคริสต์ตาลินใต้มิดในติ๊ซอดเอดิตะคินเยชูคริสต์ติ๊ซอดทาเรเทมาเปจันเราหาทัศน์ปิโรเอมาติ๊ซอดบ่ผิดเด้ตะคินเยชูคริสต์หาอุมาเปียวแม่สุลุษิญดิเอ็งจีตะคู่โกติ๊ซอดปิสุลุษิญดออินจิเนียร์สเปเชียลอินจิเนียร์ฤกอมมมหละต้ายตาปิโรติ๊ซอดตะเกโดเอดิอปอมาตะสินสีตะสินสีทัศน์บ่เปโฮเบ็กาถอยไล่ติเบ็กาถอยไล่อะลุมหอบปูเอดิเตเตพะยาตะคินเยชูตีซอกทาเดไต่เมอปอมาเบ้เสร็จเล็บปิรออะตินโนกูตีซอกปูผิดบาเดะตะชาไต่เมมาไต่เมซอปิรอตีซอกลุมะยาปูเดะเอ้อจอมมะลุเอตะคินเยชูคริสต์โตเยอะตินโนกูตีซอกเดคามาคริสต์โตซูเดจอกปอมาตีซอกปูอินมะระมะอะยีจีเดะเอ้อคาจารอมีมีดีได้มีกูตีเศร้าได้อคามาเป็นเลยปลุกตีเศร้ายามเลยสุลุชินตะเคียนชกกระโดดตีชาปีตาได้มีอปอมาตะเส้นสีตะเส้นสีทับปีรตีเศร้าได้อคามาบ้านเนี่ยตีเศร้าเดเลยสุลุชินช่วยเนี่ยตีเศร้าลุยอะไรงวยเนี่ยตีเศร้าลุยอะไรเจ้าเก่าเนี่ยตีเศร้าลุยอะไรปีรบาลเจตตาเนี่ยตีเศร้าลุยอะไรปีรเมียปีเนี่ยตีเศร้าลุยอะไรเก้าอยู่เนี่ยตีเศร้าลุยอะไรดีหายาโก้จนเราโลกิลูดามียงจิตุตาดมีดีหาดีหากูตีสาวเนราผิดเอเรอดีเนียมานาลีในปุยาตัวอเซนนเซนชีเดนมิวเบชีเดแต่ส่วนเอราปาลุเซนมีเทไนลองตัวไหนเดียอายาเนี่ยมีเทไนมาลองตัวไหนเดียอายานมิวคุยทารุยาช่วยงูจับกองสุริหาจารอมีเทไนมาลองบุมาลองบุปีโรมาติดตาเย่เมียปีเย่ก้าวอยู่จารอลองตัวเถอะเอเดียกูจันโรน่าเลนในบุยาตัวลองตัวในดออายาหาซาดิปกติในจินดออายาพิบาร์ปีโรมามาลองเดออายาหาวิญญาณปกติในอัตชินเดออายาวิญญาณปกติในลูกสองเจ้าไม่ลองตัวได้อะยาแต่จังลองตัวไหนได้อะยาเนี่ยไม่ลองตัวไหนได้อะยากูคุยชาไหนบุยาฮะปีนี้มาตัวคุยชาไม่เลยสุดเลยแต่คือเขาได้ดูยังเปลี่ยนเสียมาตัวอะไรกูสิ่งมีผิดเด็ดตัวจังไม่รู้ยันเนี่ยดีเอ็มดามาอีจีเด็ดเนี่ยผิดเด็ดแต่ส่วนลองตัวได้อะยากูจันโรน่าเลียนในปุยาลองตัวดิอายาเย่มาลองตัวดิอายาเย่เปย์อายาดิอายีจีเดเลยสุริยากูจิโลเชนโดตันผู้จีเดอายาฮะอัเทมาชีเดอายาพิเดจอบเอาจองกูจโนเนเนเปียวเปียเมพักกันมาจอบเซิงถั่วเดเอริจอบเทมาอคอนชีเดปิรออคอนเยอัเทมาอกาสรมล่ะရှိတယ်လေအဲ့ဒီအတွေးမှာမှပါလဲအသားဆိုပြီးတော့အသားကြောက်ရှိတယ်အဲ့ဒီအသားကြောက်ထဲမှာကြောက်စင်းအရေနဲ့မလားပြိရှံတဲ့အရေဒုံကြီးရပြီဟေးဆိုတဲ့အခါကျတော့လူတွေဟာဒီကြောက်စင်းဒုံထဲမှာအထဲမှာအရေရှိနေတယ်ဆိုတာကိုအပြင်ကနေပြီးတော့ကြည့်လို့ရလားမရဘူးဘာလို့ရလဲအခွန်ကိုအရင်ပါလဲไต่ชุบไปอ่ะเลยปีรมาอากาก็ไปเลยย้ายไปอ่ะเลยปูปูย้ายเลยไปเลยอัตเทมาอากางจีอีดงพี่เนี่ยลูกเชนโดปูปูย้ายเลย
ปูปิโรปอลวยเลยปูปิโรตัมปูเต็ดเลยผิดมะล่ะผิดดิเอ้อจ๊อกเออดีหาจ๊อกอะหลุสิเเละเอ้อคาจ่อจ๊อกก้องสู่ดิอะหยาหาอปอมาไม่เมียวเอ้อจ่องอะเท้มาสิดิอะหยาดาจ่องอะเท้มาสิดิอะหยาดิตัมปูจี้บาเดสู่ดิอะจ่องกูเปียวปะตมะจ้างษาแท้มาอะแท้มาสิติอะหยาจอกสุริยาบาวပြောတယ်လဲဆိုရင်တခင်ယေရှုခရစ်တော်ဒီအသက်ရှင်တော်จอกဆိုပြောဖော်ပြပါတယ်အဲကြောင့်ခရစ်တော်ဟာမြင်းမြန်တဲ့จอกဖြစ်တယ်ဆိုတဲ့ဒီဟာကိုဖော်ပြခြင်းဖြစ်တယ်အဲတော့ဒီနေရာမှာနှစ်ချက်ဒီလိုရှိတဲ့အခါမှာအသက်ရှင်တော်จอกဆိုတာဟာမြင်းထဲ၌မြင်းသွားရှို့လည်းပဲမလောင်သွားဘူးဒါဟာမြင်းမြန်တဲ့အရာသာဝရတည်တဲ့အရာကိုတာဝဖို့ဖော်ပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ပြောမယ်ရွှေငွေပြီးတော့ကြောက်အဲ့ဒီကြောက်တန်ဖိုးရှိတဲ့ဟာရှိလို့ရှင်ကျွန်တော်တို့အပြင်မှာပြစ်ထားမလားအထဲမှာဖွက်ထားမလားအထဲမှာဖွက်ထားမယ်တန်ဖိုးကြီးတဲ့အရာအထဲမှာဖွက်ထားမယ်ဆိုတဲ့အခါကျတော့ဘာလို့အထက်မှာဖွဲ့ရလဲ။ဖာအထက်မှာဖွဲ့ထားတဲ့ကမဖွဲ့လို့ရှင်သူများတခိုးတွေလာအေးသူများလာတိုက်သွားမယ်။ကြောက်စရာသူများကအခုဖော်ပြမလား။မဖော်ပြ။တန်ဖိုးကြည့်တယ်အဲ့ဒါအရေးကြီးတယ်။ဒါပေမဲ့နောက်တစ်ချက်ပြောမယ်။အဲတစ်သားရဲ့မြက်ပင်ရဲ့ကောက်ရိုးကြတော့အေးအထက်မှာဖွဲ့ထားမလား။အပြင်မှာထားထားမလား။အပြင်မှာထားမယ်အဲ့ခါကျတော့အပြင်မှာထားတဲ့အရာဟာဇာတိပဂတိအရာအဲ့ဒီအတိတ်ပဲဆောင်တယ်ဘာကြောင့်လဲတန်ဖိုးမရှိဘူးမိလောင်ကျွမ်းသွားနိုင်တယ်အဲ့ကြောင့်မလို့အထဲမှာအိမ်ထဲမှာကောက်ရိုးတွေတူထားလို့ရှင်ဘာဖြစ်နိုင်မလဲမိလောင်သွားနိုင်မယ်ကြောက်စရာကြီးမဟုတ်လားအဲ့ကြောင့်အပြင်မှာထားတယ်တန်ဖိုးမရှိတဲ့အရာအပြင်မှာယနေ့ဒီနေရာမှာခရိယံရဲ့အတ္တတာကိုကျွန်တော်တို့ပေါ်လွင်အောင်ရှင်းပြမယ်ဆိုလို့ရှိရင်ဝိညာဉ်ပဂတိနဲ့အသက်ရှင်တဲ့ပုဂ္ဂိုလ်ဟာဘယ်မှာရှိနေတာလဲအထဲမှာရှိနေတယ်အပေါ်မှာထင်ပေါ်ကျော်ကြားမှုအတွက်မလုပ်ဘူးဖရာသခင်အမှုတော်ဆောင်ပါတယ်ဟေးဆိုပြီးတော့မြင့်မြင့်အောက်စတန်ဒင်းအတွက်လုံဆောင်တိချက်အာလုံးတိမိမိအထင်ပေါ်ကြော်ကြမှုအတွက်လုံဆောင်ချက်အာလုံးတိကောက်ယိုးနဲ့တူတယ်တက်သားနဲ့တူတယ်မြက်ပင်နဲ့တူပြီးတော့ဖယားတခင်ယေရှုခရစ်တော်ရဲ့ပလင်ရှစ်မှာစစ်ဆေးတဲ့အခါမှာအဲ့ဒါအကုန်လုံးလောင်ကျွမ်းသွားမှာမကြံဘူးမကြံတော့ဘာဖြစ်မလဲစုမရဘူးပေါ့တရဖူမရဘူးဒါကြောင့်ယနေ့ကျွန်တော်တို့ဟာအသင်းတော်လုပ်ငန်းတဲ့မှာဖခင်ရဲ့အမှုတော်ကိုဆောင်ရွက်ပါတယ်ဖခင်ခင်အမှုတော်ဆောင်ရွက်တဲ့အခါမှာအကျိုးကြီးကြောင်းကိုနားလေတဘောပေါက်ပြီးတော့လှုပ်ဆောင်ကြတယ်ဒါပေမဲ့ဇာတိပဂတိဖုံးလွှမ်းလာတဲ့အခါကျတော့ဘယ်လိုလုပ်တယ်လဲဆိုလို့ချင်းမိမိဤ outstanding ဖြစ်ဖို့ရာအတွက်ထင်ပေါ်ကျော်ကြားဖို့တစုံတစ်ခုလှုပ်လိုက်လို့ချင်းအလိုထည့်လိုက်ရင်လည်းပဲဘာလို့လို့မလားဘာမဆိုအသင်းတော်ရဲ့ဝေယဝိစလှုပ်ဆောင်ကျအရာတက်မှာဟူလီတကြောလုတ်ပြီးတော့ထင်ပေါ်ကြော်ကြဖို့လုတ်တဲ့အရာအားလုံးဒီဖရာရဲ့အမှုတော်ဆောင်ရွက်ပါတယ်ဆိုပေမဲ့လည်းပဲဇာတိပဂတိဆောင်သွားတဲ့အရာဖြစ်ပါတယ်အဲကြောင့်မလို့အဲ့ဒီဇာတိပဂတိအရာဒီခရစ်တော်ရဲ့ရှေ့ရောက်သွားတဲ့အခါမှာစစ်စေးရဲ့ဂိတ်ထဲမှာရောက်သွားတဲ့အခါမှာလောင်ကျွမ်းသွားမည်ဖြစ်ပါတယ်အဲကြောင့်မလို့မတီးမြဲတဲ့အရာလောင်ကျွမ်းတဲ့အရာကိုကျွန်တော်တို့ရှောင်ရှားဖို့ပြီးတော့ရွှေငွေကြောက်ကောင်းဆိုတဲ့ဒီအရာတွေကိုမဟုတ်လားတူတိတ်ထားပြီးတော့အဲ့ဒါကိုပိုင်ဆိုင်ထားဖို့အင်မတန်မှအရေးကြီးတယ်ဆိုတဲ့အကိုတွေ့ရတယ်။ဒါဆိုရင်ဒီမှာရွှေငွေကြောက်ကောင်းကိုဘယ်လိုအတိတ်ပဲပေါ်ဆောင်မလဲဆိုတဲ့အကိုကြည့်မယ်ဆိုလို့ရှင်ရွှေဆိုရာဟာဖယားသခင်၏က
กงเยผิดเด้พญาทခင်อีอะเยอตุยกงเยจောက်ซิ้งเท่มาบ่าชื่อเลยอะเยชื่อมล่ะไอ้ดิอะเยอตุยลูกพญาทခင်กงเยช่วยงวยจ่าတော့พญาทခင်เออะลุลุ่ส่งแจอติเปส่งเลยพญาทခင်ลุ่ส่งแจพญาทခင်อะลุกูลุบบ่าได้ซวยไอ้ดิพญาทခင်ลุ่ส่งแจหางวยเนี่ยไหนเนี่ยบัดซวยဒီမှာငွေကိုမလား5ကြက်ငွေ50 20 30မလားထားပြီးတော့စီးပွားလုပ်ခိုင်းတယ်မလားဘုရားအလုပ်ဟာဘာဖြစ်ဖို့လဲပွားများဖို့ရလုပ်ခိုင်းတဲ့အခါမှာခရစ်တော်ဥပမာပြောတာလည်းပဲဒီတိုင်းပဲလေအဲ့ဒီအခါကျတော့ဘာလို့ခေါ်လဲအဲ့ဒီ30ပဲရတရားကိုမြေထဲနိုင်မြုပ်ပြီးတော့အဲ့ဒီအတိုင်းပြန်ပေးတဲ့အခါကျတော့တာတုတ္တဆာရှိတော်ငေသားလို့ပြောလားမပြောဘူးဘာလို့ပြောလဲสู้ยกตัวตู่อลุพอเปียเลยเอ้อจ่องดีอ่ะจ่าတော့พญาရဲ့อลุပြီးတော့จောက်ก้าวဆိုတာทခင်เยชูคริสต์ကိုပုံဆောင်တာဟုတ်ပြီเนาะเอ้อจ่องမလို့ယနေ့ကျွန်တော်အတင်းတော်ရဲ့လုပ်ငန်းတက်มาပါဝင်ဆက်ကတ်တဲ့အခါမှာတတိထားဖို့လူတယ်พญาทခင်เอพญาทခင်เอกုံเยဖြစ်တဲ့ชุยဆိုတဲ့ဟာကိုกုံเยผิดเตียကိုပုံဆောင်နိုင်ဖို့ရာအတွက်ငွေဆိုတဲ့ဘုရားသခင်ရဲ့အလုပ်ထဲမှာကြောက်တီဆိုတဲ့သခင်ယေရှုခရစ်တော်အာဖြင့်လှူဆောင်တဲ့အရာအလုံးဟာကောင်းကင်ဘုံမှာသခင်ယေရှုခရစ်တော်စစ်ဆေးရေးဂိတ်ထဲမှာမလောင်မကျွမ်းသွားပဲနဲ့ဘာဖြစ်မလဲဆိုလို့ရှင်သာဝရတည်မြဲတဲ့ဘုရားရဲ့ရှေ့တော်မှောက်၌ပေါက်ရောက်တဲ့ကောင်းကြီးမင်္ဂလာခံစားရမည်ဖြစ်ပါလေ။အဲ့ဒီအရာကိုခံစားရတဲ့အခါကျတော့မှဘာရမလဲဆိုလို့ချင်းတရဖူဘုရားသခင်ဟာချီးမြှောက်မယ်တဲ့။တချို့ကျတော့တရဖူမရလည်းရပါတယ်။ကိစ္စမရှိပါဘူးတဲ့။ဒါပေမဲ့ကျွန်တော်တို့မရောက်ဘူးသေးတော့မသိပါဘူးနော်။တရဖူယူတယ်ဆိုတဲ့အခါကျတော့လက်ဆောင်ယူတာပေါ့။လက်သူများလက်ဆောင်ယူတဲ့အခါမှာတရဖူမရတဲ့ပုဂ္ဂိုလ်ကဘာပဲလုပ်ရမလဲ။လက်ခုပ်တီးရင်လက်ခုပ်တီးရင်ဘလောက်ပြင်းမမလားဆိုတော့တွားရောက်ပြီးတော့တီးကြည့်တဲ့အခါကျတော့မှတီးကြတာပေါ့နော်အဲ့တော့ဒီအကူကျွန်တော်တို့နားလည်ဖို့လိုတယ်အဲ့ကြောင့်ဒီနေ့ဟာကျွန်တော်တို့သင်ခန်းစာရယူဖို့ဟာဘာလို့လဲဆိုလို့ချင်းဒီနေ့သင်ခန်းစာဟာကျွန်တော်ကျမတို့ဒီမိနစ်စစ်ဆေးတဲ့အခါမှာလောင်ကျွမ်းသွားတဲ့အရာကိုရွေးမလားပြီးတော့မှမလောင်မကျွမ်းသွားတဲ့အရာကိုမလားရွေးမလားဒါကိုကျွန်တော်တို့ရွေးချေတတ်ဖို့လိုတယ်။ဒါဆိုရင်ကောင်းကင်ဘုံမှာမရောက်ခင်မှာကျွန်တော်တို့ဟာကောင်းကင်ဘုံရောက်တဲ့အခါမှာခရစ်တော်ရဲ့ရှေ့မှာစစ်စေးရဲ့ဂိတ်ပါကြတော့မြင်းနဲ့စစ်စေးမှာတဲ့။အဲ့ဒီမြင်းနဲ့မစစ်စေးခင်မှာကျွန်တော်တို့ဒီချိန်မှာအစ်စ်ခံနိုင်ဖို့ရာအတွက်ဘာကိုရွေးရမလဲ။ရွှေငွေကြောက်ကောင်းကိုရွေးဖို့မလိုလားလိုတယ်။ဒါဆိုရင်ရွှေငွေကြောက်ကောင်းလုပ်ဖို့ရွေးဖို့ရာအတွက်ဘာဆောင်ရမလဲ။ဝိညာဉ်ပဂတိဆောင်တဲ့အမှု၌ပါဝင်ဖို့လိုပါတယ်။ဇာတိပဂတိဘက်၌ဆောင်တဲ့အရာကိုလုပ်တဲ့အခါမှာအဲ့ဒီအတိတ်ပဲဒီ outstanding ဖြစ်တဲ့အရာအဲ့ဒါဖြစ်ပါတယ်။အဲ့တော့မိမိကိုယ်တိုင်တစ်စုံတစ်ခုလှုပ်လိုက်တယ်မြမြကိုနာမည်ထင်ပေါ်ကျော်ကြဖို့အရာအတွက်လှုပ်လိုက်တယ်။တမန်ကျမ်းစာထဲမှာဖော်ပြလေသခင်ယေရှုခရစ်တော်ဟာဘာကိုဖော်ပြလဲဆိုလို့ရှင်အဲပါရရှေတို့ဘာတို့ဟာဆုတောင်းတဲ့အခါမှာပင်လဲလမ်းစုံလမ်းကွာထဲမှာရက်ပြီးတော့ဘာလုပ်ရလဲလက်တွေမြောပြီးတော့ဟုတ်လားလူတွေမြင်အောင်ကြားအောင်ဆိုပြီးတော့လှုပ်တဲ့အရာဟာဖျားအမှုဆိုပြီးတော့မဆောင်ဘူးလားဆောင်တယ်ဒါပေမဲ့အဲ့ဒါပါလားထင်ပေါ်ကျော်ကြားဖို့မိမိထင်ပေါ်ကျော်ကြားဖို့ဖြစ်တဲ့အခါမှာသူတို့ဟာအဖို့အခရကြပြီတဲ့ဘာလဲရကြပြီလောကမှာအဖို့အခရပြီဟဲ့ဆိုတဲ့အခါကျတော့ကောင်းကင်ဘုံမှာလောင်ကျွမ်းခြင်းအရာဖြစ်သွားလိမ့်မယ်ဒါကိုကျွန်တော်တို့တတိယဖို့လူတယ်အဲကြောင့်ဒီမိမိလှုပ်လိုက်တဲ့အရာဟာတမန်ကျမ်းစာထဲမှာဆက်လက်ပြီးတော့ဖော်ပြတယ်ထင်ပေါ်ကျော်ကြားတဲ့မဟုတ်ဘဲနဲ့အလိုထဲ့တဲ့အခါမှာပင်လင်လေဝဲဘက်မှာလက်ရဘက်ထဲတဲ့ဟာဒီလေဝဲဘက်မှာပါလဲမသိစေနဲ့ပြောတာ哦အဲ့ကြောင့်မလို့အလိုငွေထဲတာကြတော့လည်း outstanding အတွက်မဟုတ်စေရဘူး
ตาโกจันโรน่าเลยพูดเลยปีรอปากูปาชิดเลยเลสเรกขจรอเนาะเดชิดเลยเอ้ยที่มาพี่ว่าจริงนะฮะมีมีเทมโปโจจามอ outstanding พยายามที่มุดอเลือกบาร์เดสุปโรเลือกเด็กขจรอเลยเป้เอลูมิวบาสุดท้ายเด็กขจรอเลยเป้มั้งล่ะพยายามกูชิมอเด็กขจรอเลยเป้ outstanding พี่บุมาหอบบาบุ outstanding พี่บุเป้จันโรยืดเกิดละoutstanding people มิมิเอพิจารณาเทมโปโจจามูด้วยมิมิเอด้วยสุปโรเอดีด้วยลูกสาวดีพิเดพิเกดีสุดมิมิอาบานเนอตัดสินเกิดเลยดีนี่ฮะจันโรฮะฮะซาดีเนพิตัวเดสุปโรกูได้ฮะเปลี่ยนสิสิลุยาเลยถ้าจำมุลมิมิกูกูมิมิสิสิปีโรสงสารสิสิปีโรเลยฮะจันโรฮะดีเนมติมตามิมิอาจารย์จ้าวไล่เตะตัวฮะมหุดบาบูสุปโรอะไรกูน่าเลียดอะไรจำมุลน่าอารมณ์พิจิยาบาบูสุปโรเอเดียจีเน่เซเลบโรจีเน่ขาจารมาพยาธิคินอิชิโดมาวมาซิซีเอเกตเฮกูยอมตัวเดียขามาอากงลงหามีเน่ซิซีเดียขามามาลองมาจวนเบนเน่ปกติอะไรมุลาทีมีเนี่ยทับบอลอะไรไหมเอร์จอมลูจันโรฮะปากูยุ่ยใจยามเลยสุรคจันโรทีเนี่ยพยายามที่จะมุโรสองเย่บาร์เดสุปโรลุกสองเดมาเป็นเลยมิมิอี outstanding อัตเวมิมิอีปุกูเย่ทิมโบโจจามุมิมิจูอเมียอัตเวสุปโรไม่ยื้อเป็นเนี่ยพยายามที่จะอัตเวตะเคียนเยชูคริสต์เย่กงเย่อัตเวกูสองเย่เดียขาจารมาองมินจิอควินဖြစ်ပါတယ်တဲ့ဒါဆိုရင်ဘုရားသခင်ကုံရည်ဆိုတဲ့နေရာမှာပါကိုဖော်ပြလဲဆိုလို့ရှိရင်ဘုရားသခင်ကုံရည်ဟာမေတ္တာဖြစ်တယ်ချစ်ချင်းမေတ္တာချစ်ချင်းမေတ္တာဖြစ်တယ်တဲ့အဲကြောင့်ဘုရားသခင်ကုံရည်ဆိုတဲ့ဒီမှာဘုရားသခင်ကုံရည်ဒီမှာချစ်ချင်းမေတ္တာဖြစ်တယ်ဆိုတဲ့အကြောင်းဒီအရေးကြီးဆုံးဟာမပြောက်မပြက်မစည်းတဲ့သာဝရတည်မြဲတဲ့အရာဒီမေတ္တာချစ်ချင်းမေတ္တာဖြစ်ပါတယ်တဲ့အဲတော့တက်ကောအခန်းကြီး73ထဲမှာပါဖို့ပြရတယ်ဆိုလို့ရှင်အရေးကြီးဆုံးဟာမေတ္တာဖြစ်ကြောင်းကိုတမန်ကျမ်းစာတပိုက်လုံးကိုဖော်ပြပါတယ်အဲ့တပိုက်လုံးမှာဖော်ပြတဲ့ထဲမှာအရေးကြီးဆုံးနောက်ပိုက်ထဲမှာပါဖို့ပြရလဲဆိုလို့ရှင်ယုံကြည်ခြင်းချစ်ခြင်းယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်း၃ခုရှိပါတယ်တဲ့အဲ့ဒီ၃ခုထဲမှာအရေးကြီးဆုံးဟာပါလားအမျက်ဆုံးဟာချစ်ခြင်းဖြစ်ပါတယ်ဘာကြောင့်အမျက်ဆုံးလို့အလိုတော့ပြောရလဲဘာကြောင့်အလိုပြောရလဲဆိုလို့ရှိရင်သာဝရတည်မြဲတဲ့အရာဖရာသခင်၏ဂုံရည်သည်အဲ့ဒီချစ်ချင်းမေတ္တာဖြစ်ပါတယ်ချစ်ချင်းမေတ္တာဆိုတဲ့ဖရာသခင်၏ဂုံရည်ထဲမှာပဲဖရာရှင်မှာပဲရှိတယ်ဖရာသခင်ဒီချစ်ချင်းမေတ္တာဖြစ်တယ်တဲ့အဲ့ကြောင့်မလို့အဲ့ဒီမေတ္တာကိုစာတမနတ်ဟာတခြားအကုန်လုံးတုလို့ရတယ်ဒါပေမဲ့အဲ့ဒီမေတ္တာကိုတုလို့မရအောင်တုနိုင်မေတ္တာမရှိတဲ့အတွက်ကြောင့်မေတ္တာတုလို့မရအောင်ဒါကြောင့်သာဝရတည်မြဲတဲ့အရာလောကမှာဤလောကမှာအသက်ရှင်နေစင်မှာပင်လင်မေတ္တာသည်အရေးကြီးတယ်ပြီးတော့နောင်တမလွန်ဘဝမှာကြာတော့လည်းပဲအဲ့ဒီမေတ္တာဆဲလီဘရိတ်ရှိနေမှာယုံကြည်ခြင်းဆိုတဲ့အရာဒီသခင်ယေရှုခရစ်တော်ကိုမြင့်မြတ်ကယ်တင်ပိုင်ရှင်အသက်တကယ်ဖြစ်ယုံကြည်ပြီးပြီဆိုလို့ရှင်ကောင်းကင်နိုင်ငံမရောက်နိုင်ဘူးလားရောက်ပြီနောက်ထပ်ယုံကြည်စရာလိုတော့လားမလိုတော့ဘူးကောင်းကင်နိုင်ငံရောက်ပြီယုံကြည်ခြင်းမျှော်လင့်ခြင်းဆိုတာကြတော့လည်းပဲကျွန်တော်တို့ဟာကယ်တင်ခြင်းကို rapture ကိုမျှော်လင့်နေတယ်ဒါဆိုရင်အဲခြေဆောင်ခြင်းကိုရောက်သွားပြီဟေးဆိုတဲ့အခါကျတော့မျှော်လင့်စရာလိုတော့လားမလိုတော့ဘူးဒါမဲ့ပါကြတယ်လေမေတ္တာဟာဤလောကမှာလည်းပဲမလိုလားလိုတယ်ကောင်းကင်ဘုံမှာလည်းပဲလိုတယ်အဲကြောင့်ကောင်းကင်ဘုံမှာကြာတော့လည်းပဲအဲ့ဒီသာဝရမေတ္တာဟာမေတ္တာနဲ့မပြက်မစည်းတဲ့သာဝရတည်မြဲတဲ့အရာတွေအဲ့ဒီမေတ္တာဖြစ်တယ်အဲကြောင့်မလို့မေတ္တာဒီအမျက်ဆုံးဖြစ်တယ်ဆိုပြီးတော့ဖော်ပြတဲ့အရာဖြစ်ပါတယ်ဒါကြောင့်ယနေ့ကျွန်တော်တို့ဟာခရစ်တော်ဒီဟူသောအသက်ရှင်သောကြောက်ပေါ်၌ဖယားသခင်အလုတ်ဆိုရဲမလားငွေအေးထဲမှာမလား
ดีพยาธิคืออีกงเยกูพอซองเดอหมอเมตตาปะปิรอโลกกูตีสอดเดอคามาบาผิดอ่ะมะแลสุลุชินจันเราดีวิญญาณปกติในไส้ปิゅเดปกูฤผิดเดวิญญาณปกติในไส้ปิゅเดปกูฤหาบาผิดอ่ะมะแลวิญญาณปกติในไส้ปิゅเดตูติอัตถชินจินอจองกูยะชิเลยเมวิญญาณปกติในมะไส้ปิゅเปเนฌาติปกติในไส้ปิゅเดตูหาอะปုတ်เปยะเมเตกาลาติอคันจิ6องค์7เทศมาจิเลยลูดีมิวสิกเจดีอตัยบาผิดละอติอนันต์กูยิยะเลยมิฌาติปกติในมิวสิกเจโตตูติฌาติปกติอาภิปုတ်เป็ดจินอติอนันต์กูยิยะเลยมิวิญญาณปกติในมิวสิกเจโตตูติวิญญาณปกติอาภิทาวระอัตถชินจิกูยิยะเลยมิเตทาวระอัตถชินจิกูยิยะเลยมิอะจองยะเนี่ยเราหาบากูเจ้ปุหลุเรนะละวิญญาณปกติ၌มิวสิกเจตัปปุหลุบาเดพยาธิคินเออมุโด၌ส่งยั่วบาเดพยาธิคินไอ่ดออมุ၌ปาวินส่งยั่วบาเดเฮ้ซุปิรอสูปิรอเมี้ยเมี้ยอัตตาดิเอทิมิยเวเลเสียมะผิดตวาเลดล่ะฌาติปกติ၌เอบาฌาติปกติเออจิเนี่ยตวาเนดล่ะสุราโกวิญญาณปกติ၌ตวาเนดล่ะสุราโกเมี้ยเมี้ยโกไดติดีเฉิง၌ป้ายชาปิรอมีได้ในลองจวนได้อะหยาฌาติปกติในอัตถิญได้อะหยามิวสิกเจได้อะหยาโกเผยชาปิรวิญญาณปกติโกยุ้ยเฉยปิรไส้ปิゅตัดเดปกโกเมียผิดปุอิมตะมะอะยีจีบาเดนอกก้องกินปုံในยกตวาได้อะคาจารมะฮ่างาดิโลเลวยิงกองตาเปซุปิรนองดะยะเนเมอะซาพ่อเลยยะเนดีเฉิงหาเปลี่ยนสินเฉิงน้องมจะเตยๆอฉิงตันชินတော့ဝိညာဉ်တော်အပြင်ကျွန်တော်တို့ကိုမဆနေတဲ့အချင်းဖြစ်ကြောင်းနားလေတဘောပေါက်ပြီးတော့အဲဖရာတခင်အမှုတော်မြတ်၌ပါဝင်ကြရအောင်ဆက်ကတ်ကြရအောင်ဆိုပြီးတော့ခွန်အားပေးခြင်းပါတယ်ဒီနေ့ကျွန်တော်ကြားနိုင်ရတဲ့နှုတ်ကပတ်တော်ဟာဆိုလို့ရှိရင်အတူတကွကောင်းစဉ်ကိုပြောကြရအောင်လူသည်မျိုးစစ်ကျဲသည့်အတိုင်းအသေးအနံကိုရရလိမ့်မည်လူသည်အသီးအနံလူသည်မျိုးစစ်ကျဲတဲ့အတိုင်းအသီးအနံကိုရရလိမ့်မယ်မိမိကျဲလိုက်တဲ့အတိုင်းသေချာရရမယ်ဖရာသခင်ဟာဒီအရာကိုသူစစ်ဆေးရေးဂိတ်ထဲမှာဝင်သွားတဲ့အခါတချို့ကကြတော့မိကုန်းနေမေးတမေးကြတာဟာဖရာသခင်ကမဖို့ပြပဲနဲ့မိဘတွေကနှုတ်ကပတ်တော့မကြပဲနဲ့သေသွားရင်ဘလို့လုံးမလဲမချားလိုက်ဘူးဘုရားသခင်ဟာလောကီလူသားများအားလုံးကြားနိုင်ပါစေဆိုပြီးတော့သိပါစေဆိုပြီးတော့ပေးမရေးထားလဲတမန်ကျမ်းစာထဲမှာဖော်ပြရပြီဒါတမန်ကျမ်းစာထဲမှာမပါတဲ့ဟာကိုဘုရားသခင်ဒီမစစ်စေဘူးစာမွေးပွဲမလုပ်ဘူးစာမွေးပွဲအထက်တန်းစာမွေးပွဲမြန်မာပြည်မှာအင်မတမအရေးကြီးတယ်အဲ့ဒီအထက်တန်းစာမွေးပွဲလုပ်တဲ့အခါမှာဆရာဆရာမများမိကွန်းထုတ်တယ်သူရဲ့ပြဋ္ဌာန်းစာအုပ်ထဲမှာသင်ခန်းစာမဟုတ်လားစာအုပ်ထဲမှာမပါတဲ့ထဲကနေပြတော့အပြင်ကနေပြတော့မိကွန်းထုတ်လို့ရလားရလားမရဘူးဆင်မခွန်ညေတို့ဆင်မကြီးခွန်ညေတို့မထုတ်ဘူးမလားတစ်နှစ်လုံးသင်တယ်ပြဋ္ဌာန်းစာစာအုပ်မာတိကာထဲမှာပါတဲ့ထဲကနေပြတော့မှပဲထုတ်ရတယ်အကေ၍ဒီဒီဟာကိုစာအုပ်ထဲမှာသင်္ကန်းစာထဲမှာမပါတဲ့ဟာပြင်ပနဲ့ထုတ်လို့ရှင်တော့ဆရာဆရာမတွေတရားမလားမတရားဘူးအဲ့ဒီအတိုင်းပဲဖရာသခင်ဟာတမန်ကျမ်းစာထဲကနေပြောစစ်မှာဒီတမန်ကျမ်းစာထဲမှာမဖော်ပြတဲ့ဟာကိုမင်းကထုတ်မှာမဟုတ်ဘူးစစ်မှာမဟုတ်ဘူးအဲ့ကြောင့်ဒီထဲမှာအကုန်လုံးရေးသားပြတာဖော်ပြပြတာဒီတမန်ကျမ်းစာထဲမှာဖော်ပြတဲ့ဟာပဲစစ်မှာအဲ့ကြောင့်မလို့ဒါဟာကျွန်တော်အသက်ရှင်ဖို့ရလိုက်နာဆောင်ရွက်ဖို့ရအတွက်ဖရာတခင်ပေးထားတဲ့ပြဋ္ဌာန်းချက်စာအုပ်ဒါကိုကျွန်တော်တို့ဖတ်ဖြို့လေ့လာပြီးတော့နာခံဖို့ဖြစ်ပါတယ်ဒါဆိုရင်ဒီမှာဖော်ပြပြီးသားကိုဟာကျွန်တော်မဖတ်လိုက်လို့မသိပါတာဆိုပြီးတော့ပြောလို့ရှင်ဘုဒ္ဓတာဝန်နဲ့အရာမဖတ်တဲ့သူရဲ့ပါလဲတာဝန်ပဲဖရာ
มาตยาเรพยามหัวตยาเรพยาเอ๋อจังตยาเรแต่งตัวสิเสมาเป๋เอ๋อกูจันโรน่าเลบุลูบาเลอาจังนกบัดดอกูจานายาเรปกูรีฮาดีขึ้นมาเป็นหัวเป็นเนี่ยน้องต้องมาลงประวัติมาด้วยเป็นเนี่ยจันโรดีเป็นสิ่งยาเดียอัตชินียาเดียอัตตาพิบาร์เดสุโปรนาลีรูปเป่าปีโรใส่ใจอย่าเอาใส่ดีใจบาลเยียะได้มีนักบัตรขันยูตัวยาวใจปอบพิจารณ์กองจิมิงและแต่ยาวปาเซโตนักบัตรกูหัวใจเปลี่ยนตัวรู้เสียทุกจิตจิตสีประจังก็โดยยิ่งชูนามาเนี่ย